ဇာလံချံအခန်းကြီး69အငယ်1မှ9သာဝရဖျားသည်ဆိုးဆံတော်မူ၏မြေကြီးသည်ဝမ်းမြောက်၍ကျွန်းများတို့သည်လည်းရွှင်လန်းကြစေမိုးတိမ်နှင့်မှောင်မိုက်တို့သည်သာဝရဖျား၏ပတ်ဝန်းကျင်တို့၌ရှိကြ၏တရားသဖြင့်စီရင်ခြင်းဖြောင့်မတ်စွာဆုံးဖြတ်ခြင်းသည်ပလင်တော်၏တရားဖြစ်၏မိသည်ရှေ့တော်၌တွား၍ရန်သူတို့ကိုအလှဲ့လှဲ့လောင်လေ၏လျှက်စစ်တော်သည်လောကဒကိုလင်းစေ၏မြေကြီးသည်မြေ၍တုန်လှုပ်၏ဒါဝရဖျားရှိမြေကြီးတပင်လုံးကိုအစိုးရတော်မူသောအရှင်ဤရှေ့တော်၌တောင်တို့သည်ဖျောင်းကဲ့သို့အရေးဖြစ်ကြ၏ဖြောင့်မတ်တော်မူခြင်းအကြောင်းကိုကောင်းကင်တို့သည်ထင်ရှားစွာပြ၍လူများအပေါင်းတို့သည်ဘုန်းတော်ကိုမြင်ကြ၏ရုတ်တုစင်တုကိုဝတ်ပြုသောသူအချီးနီးတက်တက်သောအရာ၌ဝါကျွားသောသူအပေါင်းတို့သည်အရှက်ခွဲခြင်းရှိကြစေဖျားအပေါင်းတို့ဒါဝရဖျားကိုပြက်ဖို့ကိုးခွေကြလောအငယ်ရှိမှဆက်နှင့်အိုဒါဝရဖျားကိုတော်ဒီတရားစီရင်တော်မူချက်တို့အကြောင်းကြောင့်ဇီးအိုမျိုးဒီကြား၍ရွှင်လန်းပါ၏ယူဒသူတို့သမီးတို့လည်းဝမ်းမြောက်ကြပါ၏အိုဒါဝရဖျားကိုတော်ဒီမြေကြီးသားအပေါင်းတို့ထက်ကြီးမြင့်တော်မူ၏ဖျားတကာတို့ထက်အလွန်ကြီးမြောက်ခြင်းရှိတော်မူ၏ဒါဝရဖျားကိုချစ်တော်သူတို့မကောင်းသောအမှုကိုယုံရှာကြလောကိုတော်ဤတန်ရှင်းသူတို့၏အသက်ဝိညာဉ်ကိုစောင့်မတော်မူ၍မတရားသောသူတို့၏လက်မှတ်လည်းကယ်နှုတ်တော်မူ၏အလင်းသည်တရားသောသူအဖို့ဝမ်းမြောက်ခြင်းသည်သဘောဖြောင့်သောသူတို့အဖို့ပြိုးကျဲလျက်ရှိ၏ဖြောင့်မတ်သောသူတို့ဒါဝရဖျားကိုအမိပြု၍ဝမ်းမြောက်ကြလောတန်ရှင်းသောနာမတော်ကိုချီးမွမ်းကြလော